မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2019ခုနှစ်ကထွက်ရှိထားခဲ့တဲ့ကိုရီးယားစက်ကားလေးကိုတင်ဆက်ပေးသွားလိုပါりစက်ကားလေးအစမှစတော့တာယာဆိုင်ပိုင်းရှင်တယောက်နဲ့တွေ့ရဇနီးတို့ဆိုင်မှာသမီးရဲ့သူစားနေကြတာကိုတွေ့ရမှာဖြစ်ပါり လမ်းမအပေါ်မှာဖျက်သွားဖျက်လာကွန်ကားတွေကလည်းအများကြီးရှိနေခဲ့ပြီးအဓိကအကြောင်းရင်းကတော့လမ်းပေးဆောက်လို့ရ project တခုဆွဲနေတာကြောင့်ဖြစ်ပါရီ။တာယာဆိုင်ရှင်ဖြစ်သူဂျီကူကဆောက်လို့ရ site ကိုတွားရောက်ခဲ့ပြီးတော့ကွန်ကားသမားတွေကိုသူတို့ရဲ့ဆိုင်ရှိလမ်းကမဟုတ်ပဲနဲ့တခြားလမ်းကနေတွွားဖို့ကြိုးပွားပါရီ။ကားသမားတွေကလည်းတခြားလမ်းကနေတွွားမယ်ဆိုတော့စီပို့ပြီးတော့ကုန်တာကြောင့်ဒီလမ်းကနေတွွားရမှာပဲလို့ပြောကဂျီကူကတော့တွွားထွက်တွွားခဲ့ရပါရီ။ဆောက်လို့ရပိုင်ရှင်ကလည်းရောက်လာခဲ့ပြီးတော့လူိုင်းနဲ့အရင်ဖြစ်နေခဲ့တဲ့ဂျီကူကိုတွန်းသိခဲ့ပါရီ။ ပဂျေရတဲ့မိလေးကလျှ आ, ော်လဲသွားခဲ့ပြီးမိခင်ကလည်းစိတ်ပူသွားလဲအားအချိုးအချောင်းမေးမြပါတယ်အလုတ်တမားရိကជីကူဟာဒီအနာကတာယာဆိုင်ပိုင်ရှင်ပါလို့ပြောပြကြပါတယ်စိုက်မှာသွားပြီးတော့တောင်းကျမ်းတဲ့အတွက်ជីကူတစ်ယောက်ရဲစခန်းအပေါခံလဲရပြီးရဲအရာရှိကဆိုင်းတဆိုင်ရောင်းအားမကောင်းရုံနဲ့စောင့်လို့ရေးဆိုင်ရီကိုတွားပြီးတော့အပြစ်မတင်ပါနဲ့ဆိုပြီးတော့ဆူပူပါတယ်အဲ့ဒီမှာဆိုတော့နောက်ထပ်ရဲအရာရှိတစ်ယောက်ကသူ့ရဲ့ယောက်ခထီဟာသူ့ဆိုင်ကိုရောင်းဖို့အတွက်လုံနေပါတယ်လို့အတိပေးလိုက်တဲ့အခါမှာတော့ជីကူကလည်းဘာတူပြောတာလဲမယောင်းပါဘူးလို့ပြန်လဲတုံပြန်ပါတယ် အိမ်မှာဆိုတော့ဂျေကူရဲ့စနစ်ကဝတ်ဆုံတဆုံဝဲယူဖို့အတွက်အော်ရာတင်နေခဲ့ပါလိမ့်။ဒါပေမဲ့ပိုက်ဆံမလောက်ခဲ့တာကြောင့်အော်ရာကိုပြန်လဲကင်းစေးလိုက်ရပါလိမ့်။မကြာခင်ဂျေကူကလည်းပြင်ရောက်လာခဲ့ပြီးဒီမှာနဲ့စကားပြောပါလိမ့်။သူကဒီမှာရဲ့ဖေးသူရဲ့ဆိုင်လေးကိုရောင်းဖို့အတွက်လုံနေတယ်ဆိုတာတကယ်ပဲလားလို့မြင်ပါလိမ့်။ စနီးဖြစ်သူကလည်းတကယ်ဟုတ်တဲ့အကြောင်းဇကားရိတ်တန်းတဲ့အခါမှာတော့ဂျေကူကလည်းသူ့ကိုဘာကြောင့်များမပြောရတာလဲဆိုပြီးထတ်မိပါလေဂျေကူတရားစိတ်ငည့်သွားခဲ့ပြီးတော့ဘီယာတော်ဝဲတော့ကမိဘမဲကောင်မလေးတယောက်သူ့ရဲ့အနားကိုလာဆော့ပါရင်းမစ္စတာမန်းဆွေအမျိုးသားတယောက်ကလည်းရောက်လာခဲ့ပြီးတော့သူကဂျေကူကိုဆိတ်သူလိုနေခဲ့ပါလေအဲ့ဒီလူကတော့ဂျေကူရဲ့စနီးကိုလက်ထပ်ဖို့အတွက်စိတ်ဝင်စားနေတဲ့သူလည်းဖြစ်ပါလေဘီယာနာမှာတော့ဂျေကူကစနီးအတွက်လက်ဆောင်လေးကိုဝယ်ကအိမ်ကိုပြန်လာခဲ့ပါလေ အဲ့ဒီမှာပဲသူရရောက်ကထီသူ့အចောင်းတည်င်းမတွေကိုရှောက်ပြီးတော့ဖြတ်နေတာတွားတွေ့ခဲ့ပါလေ။ရောက်ကထီကသူရသမီးကိုကြီကူနဲ့ဗားကြောင်လက်ထပ်လိုက်ရတာလေမစ္စတာမွန်ကမအတော်ချမ်းသာတာမို့လို့သူနဲ့လက်ထပ်လိုက်တာကမှကောင်းအောင်ပဲလို့ပြောပါလေ။အမျိုးသမီးကမစ္စတာမူကိုလက်မထပ်ချင်တဲ့အကြောင်းအခိုင်အမာဖွင့်ရပါလေ။အဖေဖြစ်တဲ့သူကလည်းအခုဘောကကိုဘယ်လိုမျိုးနေထိုင်နေရတာလဲဆိုတော့ကိုပြန်လေစဉ်းစားပါလို့တုံပြပါလေ။ ပိုက်ဆံရှိတဲ့အတွက်မိဖိုးတော်မှပေးနိုင်ဘူးမလားလို့ထောက်ပြပါရည်။ညနေခင်းမှာဆိုတော့ customer တစ်ယောက်ကားတိုင်ယာပြားသွားခဲ့ပြီးဂျီကူရဆိုင်ကိုရောက်လာပါရည်။ဂျီကူက customer စီကတ်နေကြာတဲ့ငွေ၂ဆကိုတောင်းခံပါရည်။ customer ကငွေ၂ဆတောင်းရရှင်အကြောင်းရင်းကိုမေးမြလိုက်တဲ့အခါမှာတော့ဂျီကူကလည်းအေးပေါမလို့ပါလို့ပြန်ဖြေပါရည်။အဲ့ဒီတော့ပိုက်ဆံနဲ့အလုံးကိုစနီးတေအားပေးလိုက်ပြီးတော့ဘေးဆဆရာတွေကိုပေးစီခဲ့ပါရည်။တကယ်တော့ဆောက်လူရေးဆိုင်ကကုန်ကားရီစီကနေကြားခဲ့တဲ့တန်တွေကြောင့် ကားတ ায় ော်တွေကပြာကုန်ရတဲ့ဆိုအားခြေကူကလည်းတိလဲရပါတယ်။ဒါကြောင့်သူကစိတ်ကူတစ်ခုရရှိသွားခဲ့ပြီးလမ်းမတွေအပေါ်မှာတန်တွေကိုလိုက်ကျပါပြီးအချိုးဆက်အနေနဲ့ကားဘေးပေါက်တဲ့သူတွေများလာခဲ့ပြီးတော့တူရဆိုင်က customer တွေများပြလာခဲ့ပါပြီးဝင်ငွေကလည်းကောင်းလာခဲ့ပြီးတော့စီးပွားရေးကလည်းအဆင်ပြေလာခဲ့ပါပြီးညရောက်ပြီဆိုရင်တော့ခြေကူကဒီတန်တွေကို జే ပွားအတွက်ပုံမှန်လုပ်ခဲ့ပါပြီးတည့်ရမှဆိုတော့ customer မျိုးသားတယောက်သူစီကိုရောက်လာခဲ့ပြီးတာယာအပေါ်မှာပတ်ဘူးဆိုတော့ခြေကူကလည်းတာယာသလုံးကိုအစ်တလဲပေးလိုက်ရပါတယ်။တာယာလဲပေးပြီးတော့ပိုက်ဆံလည်းအများကြီး ကချမ်းသာတဲ့ကားပိုင်ရှင်ကလည်းတောင်းဆိုတဲ့ပမာဏအတိုင်းပေးရှိခဲ့ပါတယ် customer ထွက်သွားတဲ့အခါမှာတော့စနီးတဲ့အနှားကိုတွွားထိုင်လိုက်ပြီးအဲ့ဒီအမျိုးသားချမ်းသာတဲ့အကြောင်းနဲ့သူတနေ့ရက်ကနေငွေတွေကိုယူကာထွက်လာတာဖြစ်မယ်လို့ပြောဖြစ်ကြပါတယ်ညနေခင်းလမ်းမှာဆင်တော့အတန်းတွေကိုလိုက်ရှာနေစဉ်စနီးဖြစ်တဲ့သူကသူ့ကိုတွေ့တော့ခဲ့ပြီးယူနေတလားတရရောက်မြင်သွားပြီဆင်တော့ဘလို့မျိုးလောက်မလဲလို့မြင်ပါတယ်ជីကူကလည်းဒီလမ်းကနေတွွာလာကြတာကခရီးသွားတွေရှိပဲအလုံးကလည်းသတိဝေဖြစ်ပြီးတော့ အမ ्यास ူကအကျင့်ပြတ်လန်စားတဲ့လူရည်ပါလို့ပြန်ပြဖြစ်ပါရီကားပင်းပေါက်တဲ့အတွက်လာပြင်းတော့ကိုငွေအများကြီးတောင်းပေမဲ့သူတို့ကလည်းလန်စားထားတဲ့ငွေရွေနဲ့ပြေးရှည်တာကြောင့်ဘာမှမမှားပါဘူးဆုံးရှုံးမှုအများကြီးရှိတယ်လို့ဘာမှလည်းဖြစ်ကြမှာမဟုတ်ပါဘူးအကျိုးဆက်အနေနဲ့ကိုရီကသာအရင်ကထက်ပိုကောင်းတဲ့ဘဝတစ်ခုကိုပိုင်ဆိုင်ရလိမ့်မယ်လို့ရှင်းပြပါရီဆက်စားရှင်မှာတော့ဇနီးတေကသဘောမတူခဲ့ပေမဲ့ပိုင်ဆိုင်ကိုမြင်လာတဲ့အခါမှာတော့သူမကလည်းနောက်ဆုံးအကြံတူဖြစ်သွားခဲ့ပါရီနောက်ရမှဆိုတော့အမျိုးသမီး customer တယောက်ကားလာပြင်းခဲ့ပြီးသူမကစောင့်လို့ရေးပိုင်ရှင်ဖြစ်ပါရီ အမျိုးသမီးဟာသူတို့လောက်ရောက်တဲ့ဝဲဝံအယုတ်လေးတွေကဝင်ငွေဘယ်လောက်ရတာလဲဆိုပြီးဂျေကွတ်ရဲ့စနီးကိုစပ်စုပါရီစနီးဖြစ်တဲ့သူကဝဲဝံ၁၀ကောင်လောက်မယ်ဆိုရင်တော့ဒေါ်လာ5ဒေါ်လာရပါတယ်လို့ပြန်ဖြစ်ပါရီစောက်လို့ရပိုင်ရှင်ကလည်းသူမရဲ့သမီးလေးအတွက်အယုတ်တရဝဲသွားခဲ့ပြီးတော့10ဒေါ်လာပေးခဲ့ပါရီ ကားပြင်းပီးပြီးတဲ့အခါမှာတော့ထုံဆန်တိုင်းခြေကုကလက်ခဖိုးအမ ्याज ီကိုတောင်းခံပါတယ်။အမျိုးသမီးကလည်းအယံများတဲ့အဖိုးခကြောင့်စကားများတော့ပြီးတော့နောက်ဆုံးမှပဲမပြေမဖြစ်မှုပေးပြီးတော့ထွက်သွားခဲ့ရပါတယ်။ခြေကုရဲ့စနီးဟာဝင်အမ ्याज အပြရရှိခဲ့လို့အယံကိုချိန်နဲ့နေခဲ့ပါပြီးအခုဆိုတော့တူမကပါညဖက်တန်တွေကိုခြတဲ့နေရမှာခင်မုံးကိုကူညီပေးနေခဲ့ပါပြီ။အမျိုးသမီးကတန်တွေကိုခြတာပြိမဲ့လေကားလာတဲ့အခါမှာတော့လီအဟုန်နဲ့တန်တွေလွင့်ကုန်ပါり ဒါကြောင့်တီရှာကတ်ထားရမယ်စည်ရဲသွင်းကိုပြန်ပြီးတော့မသွားတော प प ့ပါဘူးလို့ပြောပါရည်ကြေကူကလည်းဒါဆိုရင်တော့ဘလို့မျိုးလောက်ကြမှာလဲလို့မိကစနီးကလည်းတန်ကိုသူနဲ့ရိုက်သွင်းကြမယ်လို့အကြံပေးပါရည်အဲ့ဒီအချိန်မှပဲရေကတဆီနဲ့သွားတိုးခဲ့ပြီးတော့သူတို့စနီးမောင်နှံကိုကားရက်စကားပြောပါရည် ဒါပေမဲ့ဘာတန်တရားရှိစီယာမမမြင်ခဲ့တာကြောင့်ခဏကြာပြီးမှပဲမောင်းထွက်သွားကြပါလိမ့်။တပည့်ပြည့်နဲ့စနီးမောင်းနိုင်ရဲ့ဘဝကတိုးတက်လာခဲ့ပြီးပိုက်ဆံတွေကလည်းရှိလာခဲ့တာကြောင့်စနီးဖြစ်တဲ့သူကသဘေနေကိုယ်တော်သွားလုတေးပါရီ။တစ်ဖက်မှာစတော့လူတို့ချို့ကကြေးကူရှိထားတဲ့ငွေတွေကိုဒီကနေ့ပဲလာဆတ်သွားတဲ့အချိန်မစ္စတာမွန်ကိုအတိပေးပါရီ။မစ္စတာမွန်ကလည်းဒီသတင်းကိုကြားသွားခဲ့ပြီးတော့အံ့အားသင့်သွားရပါရီ။ ကျေကူဟာမိဘမဲ့ကောင်မလေးကိုလမ်းလျှောက်ဖို့ခေါ်ခဲ့ပြီးရေခဲမော်ဝဲကြွေးပါတယ်အဲ့ဒီမှာမှစတော့တူတလက်ကိုယူကာစနီးနဲ့အတူလမ်းမပေါ်တက်ပြီးတော့လမ်းမပေါ်မှာတန်တွေကိုတူနဲ့ရိုက်တွင်းခဲ့ပါတယ် အကျိုးဆက်အနေနဲ့တန်ဒီကနေရမွှိနေတော့ပဲအလုတ်ပုတ်ဖြစ်နေခဲ့ပါပြီ။ကြေကွရစနီက"သမကောကောင်းဝင်လေးတစ်ထဲဝဲပြီးဖို့တောင်းဆိုပါ"ခင်မွန်ကလည်း"တစ်ထဲအသာဆဲထဲဝဲလိုက်ပါလား"လို့ပြောပါရီ။စနီက"သူကောဘာများလို့အပ်သေးတာလဲ"လို့မေးကကြေကူကတော့"ဘာမှမလို့အပ်ပါဘူး။စိုင်ကွယ်ဝဲရှင်းပါတယ်"လို့ပြန်ဖြေပါရီ။တစ်ဖက်မှာစတော့အောက်လို့ရေးပိုင်ရှင်ရဲ့တမီးလေးကပြန်ပီးဆွဲခံလိုက်ရပြီးတော့ရဲဝဲအနေနဲ့တရားခံဘီတူဖြစ်မှလဲဆိုတော့ဝေခွဲမရဖြစ်နေခဲ့ပါရီ။ အမျိုးသူမျိုးကိုသူမရဲ့လုပ်ငန်းအပေါ်မှာမကျေနပ်တဲ့လူများရှိသလားလို့ရဲဝေကမေးခွန်းထုတ်တာသူမကလည်းခြေကူပဲရှိပါတယ်သူကြောင့်သူမရဲ့သမီးလေးကလဲကျသွားခဲ့ပြီးတော့သူ့ရဲ့ဆိုင်မှာကားကိုတွားပြင်တော့ကလည်းလက်ခအများကြီးတောင်းခံခဲ့တဲ့အကြောင်းဖွင့်ပြပါတယ်အခုဆိုတော့ခြေကူကများသမီးလေးကိုပြန်ပြီးဆွဲသလားဆိုပြီးသူတို့ကတန်တရားဝင်နေခဲ့ပါပြီရဲဝေကလည်းမတင်ကဖြစ်လာခဲ့ပြီးတော့စိတ်ဆဲမှုရရှိလာပါတယ် ရဲရရှိကလည်းသူတို့ကတင်ရတော့မှဆိုတော့ជីကူနဲ့သူ့ရဲ့စနီးတို့ကိုလမ်းမှာပြီးတစ်ဖက်မှာတွေးခဲတဲ့အကြောင်းဖွင့်ရပါလေ။ရဲဝေကជីကူကိုတွွာရောက်ဖမ်းဆီးကြပြီးတော့သူ့ရဲ့အိမ်ကိုလည်းမွေးနောက်ရှာဖွေပါရီ။ဒါဝိမဲ့အိမ်အထဲမှာဘာမှမတွေ့ရတာကြောင့်သူ့ကိုပြန်ပြီးတော့လွတ်ပေးလိုက်ရပါလေ။အဲ့ဒီနောက်မစ္စတာမွန်ကသူ့ရဲ့တငယ်ချင်းရဲအရာရှိနဲ့တွေ့ဆုံနေတာကိုတွေ့ရမှဖြစ်ပါလေ။မစ္စတာမွန်ကជីကူပိုက်ဆံတွေအများကြီးကိုရှာနိုင်စွမ်းအပေါ်မှာတန်တရာဖြစ်နေခဲ့တာကြောင့်ရဲဝေအနေနဲ့သူ့ကိုစောင့်ကြည့်ပေးမယ်လို့ပြောပါရီ။ညနေချင်းလမ်းပေါ်မှာရှိနေခဲ့တဲ့ជីကူနဲ့စနီးကို มิสเตอร์มงကတွွားတွေ့ပါတယ်အမျိုးသမီးဟာပုံမှန်တန်ရိုက်တာကိုလုံနေခဲ့ပြီးတော့သူမထွက်တော်တဲ့အခါမှာတော့မစ္စတာမုံကအခြေအနေတွားကြည့်ကာသူ့ရဲ့ဖဏတ်တွေကတန်ဆူးကုန်ပါတယ် အဲ့ဒီနောက်အသက်ကြီးကြီးဆုံးတဲ့အတွက်ကဒီလန်းကနေပဲခရီးထွက်လာကြပြီးတော့ဇနီးတွေကနာမကျန်းဖြစ်နေခဲ့တာကြောင့်အဖိုးကလည်းသူမအတွက်စိတ်ပူနေခဲ့ပါလေသူတို့ရဲ့ကားကလည်းတာယာပေါက်သွားခဲ့တာကြောင့်ជីကူတို့ဆိုင်ကိုဝင်ရပါလေဒါပေမဲ့အဖိုးကရိုးသားသူတ ියා ဖြစ်နေခဲ့တာကိုជីကူကသတိထားမိပါလေတနည်းအားမဆိုတော့ជីကူရဲ့ဇနီးကစေးဝဲခဲ့ပြီးအိမ်ပြန်ဖို့ပြင်နေခဲ့ပါလေမစ္စတာမွန်ကရှီကတ်လာခဲ့ပြီးတော့သူက"သင်တို့ဇနီးမောင်နဲ့ဘာရီများလှုပ်နေတာလဲ"ဆိုတော့ကိုသူတိနေတယ်လို့ဖွေရပါလေ အမျိုးသားကလည်းသူ့အနေနဲ့ရဲကိုတိုင်လိုက်လို့ရတယ်ဆိုပြီးချင်းချောက်ကဘာကြောင့်မတိုင်ရသေးတာလဲဆိုတော့တိရှိနေစွင်တော့သူ့ကိုတယောက်တည်းလာတွေ့ပါဆိုပြီးခေါ်ဆိုပါလေ။အဲ့ရဝင်တဲ့အချိန်မှာတော့ជីကူကလည်းဒီနေ့အသက်ကြီးကြီးဆုံးတဲ့အတွက်ကဆိုင်ကိုရောက်လာခဲ့ပြီးတော့အမျိုးသမီးဟာတိတ်ပြီးတော့မကြမ်းမှာပါဘူးလို့စနီးတယ်ကိုပြောပြပါရီ။ဒါပေမဲ့သူတို့ကတော့တောင်းတဲ့အတိုင်းငွေကိုအပြည့်ပေးထားခဲ့ပြီးအခုမှជីကူဟာငွေကိုလက်ခံမိတဲ့အတွက်ရှက်နေမိပါရီ။စနီးကတိုင်ရရောက်ကားတိုင်ရဝင်မပေါက်ပေါက်အောင်သူတို့လှုပ်ထားနေဆိုတော့ တိနေမယ်ဆိုတော့ဘယ်လိုများလှုပ်မလဲဆိုပြီးသူကကိုမေးလိုက်တာသူကဒီလိုတိတဲ့လူရှိမယ်ဆိုတော့ဆက်ပြီးတော့မလှုပ်တော့ပါဘူးလို့ပြန်လေတုံ့ပြန်ပါလာ။နောက်တစ်ခါမှဆင်တော့ជីကူရဲ့ဆနီးကမစ္စတာမုံကိုတွွားတွေ့နေပါလေ။သူကအဒီအကြောင်းလေးကိုခင်မုန်းဖြစ်သူကိုမပြောထားဘဲနဲ့လှုပ်အပ်ထားပါလေ။အိမ်ပြန်ရောက်လာတဲ့အခါမှာတော့ဘယ်တွားနေတာလေးလို့ជីကူကမေးလိုက်ပြီးသူကလည်းစေးဝဲထွက်နေတာပါလို့ဆင်ရှေပြပါလေ။ဒါပဲမဲ့လှုပ်အပ်ချက်ជីကူထားနေရတာကြောင့်သူမစီမှာစိတ်မလုံးပဲကြောက်နေမိပါလေ။ပိုက်ဆံတွေကိုဘယ်လိုတုံးရမလဲဆိုတာကိုမတိတာကြောင့်လည်းသူမကငိုလို့နေခဲ့ပါလေ။ နောက်ရက်မှာဆိုတော့လမ်းပေါ်ကအတံတွေကြောင့်ကားတစီဟာလမ်းတစ်ဖက်ကိုထိုးကျသွားခဲ့ရပါလိမ့်ကြေကူကလည်းလမ်းအပေါ်ကိုပြေးသွားခဲ့ပြီးတော့အတံတွေကိုအ мян ဖေရှားပါလိမ့်တို့ဇနီးမောင်နှံကလူမိပြီးတော့ရေအဖန်းခံရမှကိုစိတ်ပူနေကြပါလိထိုးကျသွားတဲ့ကားပိုင်းရှင်ကအကန့်ကောင်းဆောင်နေပဲဘေးကင်းခဲ့ရပြီးကားတဲ့ကဏ္ဍတွေထွက်နိုင်ခဲ့ပါလိတကယ်တော့ဒီအမျိုးသားက ជីကူ saya ပါရမဆုံးတော့ customer ဖြစ်ပါလေဆောက်လို့ရတဲ့ company ကဝန်ထမ်းဖြစ်ပြီးတော့ပိုင်ရှင်ရဲ့တမိလေးကိုပြန်ပေးဆွဲခဲ့တဲ့သူကလည်းသူ့ပဲဖြစ်ပါလေမကြခင်မှာတော့ရဲတွေရောက်လာခဲ့ပြီးအားလုံးကတူကောင်းမလေးငယ်ကိုကဲတင်ပေးနိုင်တယ်လို့ထင်သွားကြပါလေမီဒီယာတွေကလည်းရောက်လာခဲ့ပြီးတော့တို့ရဲ့မိသားစုကိုအင်တာဗျူးလဲជីကူကိုရှီကျူးဂုံပြုတ်ကជីကူတယောက်နေရှင်ညာရှင်ဆိုသူလိုချမ်းသာသွားခဲ့ပါလေအချေအနီကတိတိတေသကိုတိုးတက်လာခဲ့ပြီးတော့ជីကူကလည်းစိုင်လေးနဲ့လက်ရှိနေနေတဲ့အိမ်လေးကိုအပိုင်ဝယ်ခဲ့ပါလေ သူစနီးအတွက်ကလည်းကားကောင်းကောင်းလေးတစ်စီးဝယ်ပေးပါတယ်ခြေကူကသူ့အနေနဲ့ရင်းရန်တရားဆိုင်တဆိုင်မှာအလောက်လို့ရဖို့ကိုအမြဲတမ်း aim ဆီခဲ့ပါတယ်လို့စနီးကိုဖွင့်ရပါတယ်အရင်ကတော့ကားပိုင်တော်မှရှီခဲ့ပေမဲ့အခုစင်တော့ aim တွေပြည့်ခဲ့ရပါပြီသူကစနီးဖြစ်သူကိုစေးဝယ်ထွက်ဖို့လဲခေါ်သွားခဲ့ပြီးတော့ဇာတောက်ဆိုင်တခုမှာတွားထိုင်စားကြကာအချိန်ကောင်းလေးတွေကိုအတူကွန်ဆုံးပါတယ် ပြန်အောင်ခြေကူနဲ့စနီးတော့တန်ရိုက်ထားတဲ့လမ်းလေးကိုပြန်တွေ့ကြရပါတယ်မတော်တဆဖြစ်တဲ့အခါခြေကူအရန်စိတ်ပူမိပြီးရဲစခန်းရောက်သွားပါတယ်သူတ ිය ောက်တဲ့ရှိနေတဲ့အချိန်မစ္စတာမောင်ကရောက်လာခဲ့ပါတယ်ခြေကူကတ ිය ောက်တဲ့နေရှင်တာကြောင့်ထွက်တော်ဖို့ပြောပြပေမဲ့မစ္စတာမောင်ကတော့ဒရွထွက်ပြီးသူ့ရဲ့အိမ်ပတ်ပတ်လေးကိုကြည့်လိုက်ပါအောင် ကိုကြောင့်သူများရဲ့ကားတွေမှာပေါက်စီပဲနဲ့နေထိုင်ပါလို့ပြောပါရည်ဂျေကူကတော့မစ္စတာမုံအယယတိုင်းကိုတိနေခဲ့တာကြောင့်လန့်သွားခဲ့ပါရည်မစ္စတာမုံကသူတို့ကိုရေးမတိုင်းပဲနဲ့ဒီအစာသေဆုံးတရားကိုတောင်းဆိုရှင်းနေခဲ့ပါရည်သူစနီးရဲ့အချိန်လေးကိုသူကလုံးရှင်းနေတာဖြစ်ပါရည်ဂျေကူကရှော့ဖြစ်သွားခဲ့ပြီးတော့ပိုင်ဆိုင်မှုဆွဲစစ်တန်းတွေကိုဆုတ်ပြခဲ့ပါရည်စနီးကလာတာပြင်မဲ့လေ သူကရက်မတွားခေပဲနဲ့ပိုက်ဆံတွေကိုလည်းမိရှို့ပါတယ်သူမှာကဒီပိုက်ဆံတွေရအောင်အများကျူးစာခေရတာပဲအခုမှဘကြောင့်များအလွဲကလေးမိရှို့ပြရတာလဲလို့ပြောဆိုပါတယ်အမျိုးသမီးကပိုက်ဆံတွေအပေါ်မှာရင့်မူနေခဲ့ပြီးတော့လောပါလေကြီးလွနေခဲ့ပါပြီဆက်ကအဆုံးသတ်မှဆိုတော့ခြေကူရဲ့စနီးဟာဆိုင်ကိုတိုးရှဲပါတယ်သူမှာကဝန်ထမ်းအများပြားကိုငားလိုက်ပြီးတော့ဆိုင်မှာခိုင်းပါတယ်တစ်ဖက်မှာဆိုတော့ခြေကူကတော့စနီးကိုပြတ်ထားခဲ့ပြီးဆိုင်မှာလည်းမလုတော့ပဲနဲ့ဆောက်လို့ရိုက်တဲ့ခုမှအလုပ်ဝင်နေခဲ့ပါတယ် သူက AG3 ကိုမောင်းနေခဲ့ပြီးတော့အဝေးကနေစနီးကငေးကြည့်နေရမှာဆက်လန်းလေးကိုအဆုံးတတ်ထားပါလိမ့်ကြီးစုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ